အနာဂတ်မှာငရဲကိုသွားမဲ့တကားတွေပေါ်လာတဲ့အခါပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ပီကာဆို channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျဒီကနေ့တင်ဆက်ပေးသွားမှာကတော့ Door ဆိုတဲ့သိပ္ပံခေလွန်တဲထည့်ရင်ပူဇလန်လီပဲဖြစ်ပါတယ်လူတယောက်ညဘက်ကြီးလက်ကွန်တီနဲ့တောနယ်တစ်ခုထဲကိုဝင်သွားပါတယ်မြင်ရတာထူးဆန်းနေလို့သူ့ယောက်ျားတောနယ်ထဲကိုစိတ်ဖောက်ပြန်ပြီးတော့ဝင်သွားတယ်လို့မိမလို့သူက911ကိုဖုန်းဆက်အကြောင်းကြားနေပါတယ်အဲ့ဒီနေ့မှာကတခြားလူတွေကသူတို့ခန်းထဲမှာပိတ်မိပြီးတော့ထွက်မရဘူးလို့လှမ်းတိုင်နေကြပါတယ်တချို့တွေကြတော့လူတွေတကားတစ်ချက်ရှေ့မှာကြောက်ရွံ့တွေလို့မလုံမရှက်နဲ့ရက်နေကြတာမြင်ရတယ်ဆိုပြီးတော့အရေးပေါ်ဌာနကိုအကြောင်းကြားနေပါတယ်။မစ္စတာဂျွန်ဆန်ကအကြောင်းစရာတယောက်ဖြစ်ပြီးတော့မကြခင်အတန်းတင်စာမေးပွဲစတာအတွက်ចောင်းသားတွေကိုစာမေးဖို့လုပ်နေပါတယ်။ဒီចောင်းသားတွေထဲမှာ Lizzy Ash Rory နဲ့ Jade တို့ပါနေပါတယ်။စာမေးပွဲမစခင်ចောင်းသားတွေဖုန်းကိုဂျွန်ဆန်လော်ကာထဲတောက်ခတ်တင်ထားပါတယ်။ဒီလိုနဲ့စာမေးပွဲစစ်တော့စာမရတဲ့ Jade က Lizzy C ကစာလမ်းမေးဖို့စက်ကူနဲ့ပေါက်လိုက်ပါတယ်။ဖြစ်ချင်တော့ဒီဆက်ကူကအက်စပွဲခုံနာရောက်သွားလို့ကောက်ကြည့်တော့ဂျိတ်ကလစ်စီကိုចောင်းဆင်းရင်တွေ့ဖို့ချိန်တာဖြစ်နေပါတယ်။ဆရာကြီးဂျွန်ဆန်ကမြင်ပြီးတော့ကလေးတွေစာကောင်းကောင်းဖြည့်ပါညာနဲ့ပွားပြီးတော့စာမေးပွဲဖြည့်တာကိုထိုင်ဆောင်နေပါတယ်။ဒီလိုနဲ့သိမကြဘူးလော်ကာရဲကဖုန်းတွေဝုန်းဆိုတတီတီနဲ့မြည်လာလို့စာမေးပွဲခန်းထဲကကလေးတွေလည်းအာရုံမဆိုင်နိုင်ကြတော့ပါဘူး။ဂျွန်ဆန်စီကိုလည်းဖုန်းဝင်လာလို့ကောက်ကင်ကြည့်တော့မှဆရာကြီးကြားလိုက်ရတဲ့သတင်းတွေကြောင့်စိတ်ညစ်သွားပါတယ်။ဒီလိုနဲ့ဖုန်းပြန်သွားဆက်ဖို့ရှိနေတော့အတန်းကောင်းဆောင်ရိုရီကိုတခြားလူတွေကိုစောင့်ကြည့်နေဖို့မှာခဲ့ပြီးတော့အခန်းပြင်ကိုရေးကြီးတုပ်ပြန်နဲ့ထွက်သွားပါတယ်။အချိန်နေကုန်သွားပေမဲ့ဆရာကြီးကတော့ကုထိပြန်မလာသေးပါဘူး။လော်ကာရဲကဖုန်းတွေကတော့တောက်လျှောက်ကိုမြည်နေတော့မှဒီလိုနဲ့အကြောင်းသားတွေစိတ်ပူလာပါတယ်။ဘာမစိုးဆက်စုဂျင်စိမ့်နဲ့အပြည့်ဖြစ်နေတဲ့ဂျိတ်တီးမခံနိုင်တော့ဘဲနဲ့ထားသွားပြီးတော့လော်ကာကိုဖွင့်ဖို့လုပ်ပါတယ်။ရိုရီကရက်ဆိုပြီးတားလိုက်လို့ဂျိတ်ကစောရကပြန်တက်နေတော့ဂျောင်းစပီကာနဲ့ဂျင်ညာတန်တခုထွက်လာပါတယ်။ကျောင်းသားတွေအားလုံးကိုဘယ်ကိုမှမထွက်သွားဘဲနဲ့ကိုခန်းထဲမှာနေပြီးတော့တောက်ခတ်ထားဆိုပြီးတော့ကြီးညာတာပါ။ကြီးညာတဲ့ဆရာအတန်ကလည်းစိတ်လုံရှားနေပုံရတော့သူပြောတဲ့စကားကြားပြီးတော့ဘာရီဖြစ်ကုန်ပြီလဲဆိုပြီးတော့ကလေးတွေကြောက်လန့်ကုန်ကြပါလေ။ဒါပေမဲ့ပြင်မှာဘာရီဖြစ်နေမှန်းသိကျင်နေကြတဲ့ကလေးတွေကအခန်းကုန်ပိတ်ခင်ရေဒီယိုဖွင့်ပြီးတော့သတင်းထားထောင်ကြည့်တော့သတင်းတွေမှာလည်းစိတ်ဆင်းရဲစရာသတင်းတွေတက်နေပါလေ။ကဘာပေါ်ကိုဂျူသားတွေပဲရောက်လာသလိုလိုဖြစ်လို့စစ်သားတွေကစစ်စင်ရေးလုပ်ဖို့ကြိုးစားနေတယ်လို့လည်းကြားရပါလေ။တိတ်မကြခင်အပြည့်ဘက်မှာတနတ်တန်တွေကြားလိုက်ရပြီးတော့ငှက်တကောင်ဘရင်းပေါက်ကိုဝင်းတိုက်ပြီးတော့တည်သွားပါတယ်။ကလေးတွေလည်းကြောက်လန့်ကုန်ပြီးတော့သူတို့မိဘတွေစီကိုဖုန်းဆက်ရမယ်။ဘာညာနဲ့လော်ကာဖြတ်ပြီးတော့ဖုန်းယူကြည့်ပါတယ်။အဲဒီမှာပဲသူတို့မိသားစုတွေစီကနေစိတ်ပူပြီးတော့ခေါ်ထားတဲ့ Miss Gory Message တွေအများကြီးရောက်နေတာကိုမြင်လိုက်ရပါတယ်။ဂျေတို့တွေလည်းစိတ်ပူပြီးအခန်းထဲတော့ဆက်မနေတော့ဘူး။ဘာဆက်လုပ်ရမလဲပွားပြီးတော့ထွက်ဖို့လုပ်ကြပါတယ်။ဒီချိန်မှာပဲ S တယောက်ကြောင်ကနန်းနဲ့မြင်းကြီးအားတွေမြင်ပြီးတော့အခန်းထဲကနေထွက်လာကြည့်တော့တကြောင်လုံးចောင်းသားတွေနဲ့ဆရာတွေပျောက်ကုန်ပြီးတော့မိတွေကလည်းပြက်နေပါတယ်။ထူးဆန်းလုံးတို့ဂျိတ်တို့ကလေးတအုပ်ကြောက်ကြောက်နဲ့ရှောက်ကြည့်ရင်းနဲ့ထူးဆန်းတဲ့တကားကြီးတစ်ခုတွေ့လိုက်ရပါတယ်။တကားကြောက်လမ်းပိတ်နေလို့ပစ္စည်းတွေနဲ့တွန်းကြည့်တဲ့အခါမှာတကားတဲ့အကုန်ဝင်သွားလို့အကုန်လုံးလည်းလန့်သွားကြပါတယ်။အက်စတယောက်ကတော့ဘယ်ကိုရောက်သွားတယ်လဲဆိုတာသိအောင်ဒီထဲဝင်ကြည့်ရင်ကောင်းမယ်လို့အကြံပေးကြည့်တော့အားလုံးကကြောက်လန့်ပြီးတော့ဒီကနေဝေးဝေးနေတာပဲကောင်းမယ်လို့ပြောကြပါတယ်။ဆိုရာကအကြံပေးကြီးကထူးဆန်းတဲ့တကားကြီးကိုစိုက်ကြည့်ခြင်းနဲ့တကားကြီးကသူ့ကိုခေါ်ဆောင်နေတယ်လို့နဲ့တဖြည်းဖြည်းသွားနေတဲ့အချိန်လက်စီရုတ်တရက်လမ်းဆွဲလိုက်လို့နှစ်ယောက်သားလဲကျသွားပါတယ်။ထိုင်နေတာအကောင်းကနေလဲကျသွားတာကိုခွင်ကောင်းယူပြီးတော့အဲလစ်ကလက်စီကိုကောက်နှမ်းပစ်လိုက်ပါတယ်။ဒါကိုတွေ့သွားတော့ဂျေးတယောက်သူ့ဆော်ကိုပိုင်စိုးပိုင်နဲ့နန်းလို့အက်ရှ်ကိုဆွဲထိုးရင်းနဲ့ရန်ထဖြစ်ကြပါတယ်။အဲလိုရန်ဖြစ်နေရင်းနဲ့မတော်တဆဂျေးကိုအက်ရှ်ကတကားဘက်ကိုတွန်းလိုက်မိသွားလို့တကားရဲကိုဝင်သွားပါတယ်။ကန်ဆိုးပြီးအနားမှာရှိတဲ့ရိုရီဘာပါသွားလို့အက်စတယောက်သူ့အမကြီးမှားပြီလို့တွေးမိသွားပြီးတော့သူ့ဘာလိုက်ဝင်သွားပါတယ်။ဒီလိုနဲ့အကြောင်းနဲ့လစ်စီတယောက်ထဲကြံခဲ့ပါတယ်။ကုတော့ဘာရီဖြစ်ကုန်မှန်းမသိပေမဲ့လူတွေတန်းတဲ့ချီပျောက်သွားပြီးတော့မြို့ကြီးတွေမှာလူတွေကင်းမဲ့ကုန်ပါတယ်။တရင်တွေကလည်းလူတွေပျောက်နေကြသလိုတချို့တွေပဲထူးထူးဆန်းဆန်းတကားတွေကနေပြန်ထွက်လာနိုင်တယ်လို့သိရပါတယ်။သိပ္ပံပညာရှင်တွေကဒီအကြောင်းကိုဖြေထုတ်နေကြတော့စီမံကိန်းတကားခောက်သူများကိုလှုံ့ဆော်နေကြပါတယ်။ထူးဆန်းတဲ့တကားအကြောင်းကိုဖြေရှာဖို့အတွက်လူတွေလူတော့စေနာဝန်ထမ်းတွေပါလာကြပါတယ်။ဒီထဲမှာဗင်းနဲ့ဗီကီတို့အတွဲလဲပါလာသလိုသူတို့ဘော်ရာပက်ထရယ်လည်းအတူလိုက်လာပါတယ်။သူတို့တွေကိုတကားကိုဖြတ်ပြီး12မိနစ်ပဲနေဖို့လဲညွှန်ကြားထားပါတယ်။အကြကြီးနေရင်သူတို့တွေထိန်းချုပ်ခံရမှာစိုးလို့ပါ။ဒီလိုနဲ့၃ယောက်သားကတကားရှိတဲ့တောင်နာကအိမ်တလုံးကိုရောက်သွားပါတယ်။တကားနောက်ွယ်မှာဘာရီဖြစ်မလဲမသိတာကြောင့်အာဂတာဝတ်စုံတွေဝတ်ပြီးတော့သွားကြပါတယ်။တကားဝကိုရောက်တော့ထူးဆန်းတဲ့အတန်တွေကြားရလို့၃ယောက်သားဝင်သွားတော့အခန်းထဲမှာတကား၃ချက်ထပ်တွေ့ပါတယ်။ခင်လွန်ပုံစံနေနဲ့ထူးဆန်းနေပေမဲ့၃ချက်ဆိုတော့၃ယောက်ခွဲပြီးတော့ဝင်ကြည့်ရင်အချက်လက်တွေရှာလို့ရမယ်လို့ယူဆကြပုံပါပဲ။ပက်ထရက်ရင်ဆုံးဝင်သွားပြီးတော့သူတို့အထက်လူကြီးကိုမြင်သမျှအားလုံးကိုတင်းပို့ပေးပါတယ်။ဘန်ယောက်နေနဲ့လမ်းတစ်ခုထဲမှာငိုတန်ကြားလို့အတန်ကြားရစီကိုသွားကြည့်တော့အမျိုးသမီးတစ်ယောက်ဂရင်လုံးပေါ်မှာငိုနေတာကိုတွေ့လိုက်ရပါတယ်။တကန်လုံးမှာလည်းပန်းတွေနဲ့အလှဆင်ထားတာဆိုတော့ပက်ထရက်တယောက်တင်းအချက်လက်မပြတ်ပို့ရင်းနဲ့တွေ့တဲ့မင်းကလေးကိုဘယ်သူလဲဘယ်ကလဲမေးကြည့်နေပါတယ်။အ
ခက်လက်လက်အမျိုးသမီးကမောကြည့်ရင်နဲ့သူ့နာမည်နင်းစီပါလို့ပြောရင်နဲ့ရှင်ကခုတော့လွယ်လွယ်ပဲမေးပြလိုက်ပြီပေါ့လို့ခနဲ့တဲ့တဲ့နဲ့ပြောနေပါတယ်။ပက်ထရစ်တယောက်လည်းအခုမှတွေ့တဲ့အမျိုးသမီးကငေါ့တူစကားတွေပြောနေလို့ကြောင်တောင်ဖြစ်သွားခဲ့ပါတယ်။တစ်ဖက်မှာဘက်ကီကအခန်းပြူတစ်ခုထဲကိုရောက်သွားပြီးတော့သူရောက်သွားတာကမိဖို့ကြောင့်ပါ။မိဖို့ကြောင့်သုံးဆောင်တွေကလည်းထူးဆန်းနေသလိုကလေးပက်ခက်တစ်လုံးထူးထူးဆန်းဆန်းလှုပ်နေတာကိုလည်းတွေ့လိုက်ရပါတယ်။ဒါနဲ့ပက်ခက်ကိုရက်လိုက်တဲ့အချိန်မှာပဲတကားဝမှလူတယောက်အရိပ်ပေါ်လာခဲ့ပါတယ်။ဝင်းစင်လေသုံးကမြောက်တကားရဲဝင်ကြည့်တော့သူဝင်သွားတဲ့အခန်းကတန်ရှင်းတောက်ပြောင်နေပါလေ။ရုံငန်းပုံစံနဲ့အခန်းထဲမှာနာယီကလည်း၃နာယီပြနေတယ်လို့ရုပ်တုတစ်ခုလည်းတွေးလိုက်ရပါလေ။အဲ့ဒီခန်းထဲမှာပဲနောက်တကားတစ်ခုကိုတွေးလို့ဖွင့်ဝင်ကြည့်တော့၆နာယီထိုးနေပြီးတော့ရုပ်တုကလည်းအမူအရာပုံစံပြောင်းနေပါလေ။ဒါနဲ့ထပ်ဝင်ကြည့်တော့တိုင်ကတ်နာယီက၉နာယီထိုးနေပြီးရုပ်တုကမဲတက်တက်နဲ့ပုံပြက်နေပါလေ။ဘက်ထရီတယောက်ထူးဆန်းတဲ့မိန်းမနဲ့စကားပြောဖို့လုပ်တဲ့အချိန်စကီလေးကထတက်နေလို့ဂရင်းဘောတက်ပြီးတော့ကဲဖို့လုပ်ပါလေ။အဲ့ဒီမှာပဲမိမကထရဲပြီးတော့ဒီတကာသူ့ကိုထားမသွားပါနဲ့ဆိုပြီးတော့တောင်းပန်ပါလေ။ကကြောကြောစကီလေးနဲ့ဆိုတော့စိတ်တော့ရှုပ်ချင်စရာပဲမဲ့ပက်ထရစ်ကောင်းငြိမ့်လိုက်ပါလေ။ဒီလိုနဲ့သူတို့ကိုနေခိုင်းထားတဲ့7မိနစ်က9မိနစ်ပဲကြံတော့တဲ့အချိန်ပက်ထရစ်အုတ်ထုတ်တဲ့ပန်းပွင့်ဘက်တွေဝင်လာလို့အသက်ရှူကြက်ကုန်ပါလေ။ပက်ထရစ်တယောက်အသက်ထွက်တော့မတတ်ဖြစ်နေတာကိုတော့ Rose ကဝမ်းသာအားရနဲ့ထိုင်ကြည့်နေပါလေ။ဒီလိုနဲ့ပန်းပွင့်နေနဲ့အသက်ရှူကြက်ပြီးတော့ပက်ထရစ်တယောက်အသက်ပြောက်သွားပါလေ။တဖက်မှာဘက်ကီတယောက်သူ့ကောင်လေးဘင်းစင်းနဲ့ရှိနေတယ်လို့ထင်အောင်ထင်မှားတွေဖြစ်နေတယ်လို့ကိုဝင်ရှိနေတယ်လို့လည်းထင်နေပါလေ။ဒါကရင်တော့ကကလေးပြက်ကြဘူးတဲ့သူအတွက်အရန်ကိုစိတ်ထိခိုက်စရာဖြစ်နေလို့တနတ်တွေပါထုတ်ပြီးတော့ပြစ်ဖို့လုပ်နေပါလေ။သူနဲ့ရှိနေတဲ့ဘင်းစင်တူကတော့ဒါကတကယ်ဖြစ်နေတာပါမယုံဘူးလားဘာညာနဲ့နားချနေတာနဲ့ဘက်ကီသူ့မှာပါတဲ့တနတ်နဲ့ပြစ်ထည့်လိုက်ပါလေ။တခြားဘက်မှာဘင်းစင်တယောက်အခန်းတွေတစ်ခုပြီးတစ်ခုကနေထွက်ရအောင်ကြိုးစားနေတဲ့ချိန်သူ့ကိုသူပါခဏပြန်တွေ့လို့နေရပြီးတော့၃ယောက်သားပါဘသူအစ်စ်လဲဆိုတာစကားထများနေကြပါလေဖြစ်ချင်တော့ဘင်းစင်တူနှစ်ယောက်ကအင်ကြီးတွေပါလဲပြီးတော့ဘင်းစင်ကိုထင်အောင်ထင်မှားဖြစ်အောင်လုပ်နေပါလေဒီချိန်ဘက်ကီလည်းဘင်းစင်ခန်းထဲကိုပါရောက်လာတော့ဘင်းစင်ကိုခွဲတွေကိုမြင်ပြီးတော့ခေါင်းရှုပ်သွားသလိုဘသူအစင်မန်းလဲခွဲလို့မရတော့ပါဘူးဘင်းစင်တယောက်စကားတွေထားပြောနေတာနဲ့ဘက်ကီတယောက်ကိုပြစ်တက်လိုက်ပါလေစောင်းတွင်ရောက်နေတာတော့လူရသည်အင်ကြီးဝတ်ထားတဲ့တယောက်ကိုပြစ်တက်လိုက်ပြီးတော့ကျန်တဲ့နှစ်ယောက်ကိုသူတို့ရည်စားပွားအကြောင်းနဲ့နောက်ကျောင်းတွေကိုမေးပါလေဖြစ်ချင်တော့ဘက်ကီကိုတယောက်ယောက်ဝင်ပူးသွားသလိုဖြစ်ပြီးတော့နောက်တယောက်ကိုပြစ်မိသွားပါလေသူကိုယ်သူပြင်မကင်းတော့ဘူးလို့ထင်သွားလို့သူကိုယ်သူလည်းတက်တည်တော့ဖို့ဆုံးဖြတ်လိုက်ပါလေ။ဂျာမဲအကင်ဆိုတဲ့သိပ္ပံပညာရှင်တယောက်ကော်ဖီလေးတောင်းရင်းနဲ့တရင်နားထောင်နေပါလေ။တရင်ထဲမှာထူးဆန်းတဲ့တကားကြောင့်ကမ္ဘာလူဦးရေတဝက်လောက်ပျောက်ဆုံးသွားတဲ့အကြောင်းပြောနေပါလေ။ဒီတကားတွေအကြောင်းကိုသိဖို့စူးစမ်းနေတဲ့မရှင်ကြီးကလည်းထူးဆန်းစွာနဲ့မအောင်မြင်ဘူးလို့သိရတယ်လို့စစ်စင်ရေလုံတုံးကပါခဲ့တဲ့ဒုတိုင်းလည်းပြန်ထွက်မလာနိုင်ခဲ့ပါဘူး။ဒီတော့လူတို့ကိုတကားတွေတွေ့တာနဲ့ရဲကိုအကြောင်းကြားဖို့အမိန့်ထုတ်ထားပါလေ။ဂျာမဲတယောက်တရင်နားထောင်ပြီးတာနဲ့ရေဒီယိုကိုပိတ်လိုက်ပြီးတော့အနီးနားကထောင်ထဲကိုဥတီလိုက်ပါလေ။ဒီလိုနဲ့ပဲဂျာမဲတယောက်ထူးဆန်းတဲ့ဒကားတွေရှိရာကိုစူးစမ်းမှုထွက်လာရင်းနဲ့ဒကားတစ်ခုနားမှာပစ္စည်းပစ္စည်းတွေကိုချပြီးတော့ဆက်သွယ်ဖို့လုပ်နေပါလေ။ဆက်သွယ်ခြင်းနဲ့ဒကားစီကပြန်ထူးထန်ကြလို့ဂျာမဲအံ့ဩသွားပါလေ။ဒကားကြီးရတာသူနားကိုလာတဲ့လူမှန်သမျှကိုအကုန်သိနေတော့ဂျာမဲနံမြီတွေလူမှုဖုံလုံရေးကတ်တွေကအစပြောပြနေပါလေ။သိပ္ပံပညာရှင်ဆိုတော့သူသိကျင်တဲ့အကြောင်းမှန်သမျှအားလုံးကိုမေးခွန်းပေါင်းများစွာထုတ်နေပါလေ။တကားဘက်ကလည်းဂျာမဲကိုပေါ်လာလို့ရင်းရင်းနှီးနှီးနဲ့ကိုပြန်ပြေးနေပါတယ်။ဒီလိုနဲ့ဂျာမဲလည်းတကားတွေကဘယ်ကပေါ်လာတာလဲ။ဘာလို့ကျင်လာလဲဆိုပြီးတော့မေးကြည့်တော့မှတကားကလူတွေထက်ပိုအဆင်းမြင့်တဲ့နေရာကလာပြီးတော့လူသားတွေကိုလေးလာစမ်းစစ်ဖို့လွှတ်လိုက်တာလို့ပြန်ပြေးပါတယ်။ဂျာမဲလည်းသူမေးလို့ရတာမေးပြီးတော့ပြန်ရောက်တော့သူ့မိတ်ဆွေကက်တီကိုလမ်းခေါ်လိုက်ပါတယ်။အဖွားကြီးကလည်းဘဲချောချောလေးလီယိုနဲ့ရောက်လာပါတယ်။ဂျာမဲကလူငယ်ဆိုသိတ်ယုံပုံမရပေမဲ့ကေတီဘဲဆိုတော့လည်းယုံပြီးလိုက်ရပါတယ်။ဒီလိုနဲ့ဂျာမဲတော်ထဲမှာတကားကိုတွေးလိုက်ရတဲ့အကြောင်းပြောပြနေတယ်လို့တကားဘက်ကပြန်ဖြေတဲ့ဟာရီပြောပြလိုက်လို့ကေတီတို့တွေအံ့ဩနေကြပါတယ်။ပုံမှန်ဆိုတကားပေါ်လာတာမြင်တဲ့သူတိုင်းပျောက်သွားနေကြမို့လို့လီယိုကသူတို့တွေရဲတိုင်တင့်တယ်လို့ပြောပါတယ်။ဒါမဲ့သိပ္ပံပညာရှင်ဖြစ်တဲ့ဂျာမဲကတော့သူတို့စီပေါ်လာတဲ့တကားအားလုံးကအရန်အစိုးကြီးတွေပဲမဟုတ်ဘူးလို့ညင်းပါတယ်။သူကိုယ်တိုင်တကားကိုဆက်သွယ်ကြည့်တော့ဂျိုသားတကားကဖော်ဖော်ရွရွနဲ့ရင်းရင်းနှီးနှီးပြန်ဖြေတဲ့အကြောင်းတွေပါပြောပြလိုက်ပါတယ်။မယုံရင်လိုက်ကြည့်ကြဆိုပြီးတော့တော်ရဲကိုခေါ်လာပြီးတော့တကားကိုလိုက်ပြလိုက်ပါတယ်။ဂျာမဲတယောက်သူ့ပစ္စည်းတွေပြင်ဆင်ပြီးသူ့ရဲ့ဆက်သွယ်ပုံဆက်သွယ်နည်းတွေကိုပြလိုက်ပါတယ်။ကေတီနဲ့လီယိုတို့နဲ့မိတ်ဆက်ပြီးတော့တကားကကောင်းကောင်းမွန်မွန်ပြန်ပြေးလိုက်ပါတယ်။ဂျာမဲလိုသိပ္ပံယူဖြစ်တဲ့ကေတီကတခါမှမမြင်ဘူးတဲ့ပုံစံကိုတွေ့လိုက်ရလို့ဒါထူးဆန်းတဲ့ပြောင်းလဲမှုလို့လက်ခံပြီးတော့သူတို့တိတိမြအရာအားလုံးကိုပြောင်းလဲနိုင်စွမ်းရှိတယ်လို့ယုံလိုက်ပါတယ်။လီယိုကတော့သိပ်မယုံကျင်တော့နည်းနည်းရှုံးနှုံးနှုံးဖြစ်နေတာမို့လို့သူမြင်လိုက်ရတဲ့အရာတွေကိုရဲတန်လိုက်ပါတယ်။ကေတီကတော့တကားနဲ့ဆက်ပြောနေပြီးတော့နာမီတွေမေးကြည့်နေပါတယ်။တကားပြန်ပြေးတာကတော့သူ့နာမီကလာမဲ့ပါတဲ့ဂျာမဲကိုနောက်ပြန်ပေါင်းရင်ရတဲ့စကားလုံးမှာဒါနဲ့ဘယ်ကလာတာလဲ။ဘာကြောင့်ဒီကိုရောက်လာတာလဲဆိုပြီးတော့ဆက်စုကြည့်တော့မှဂျ
ဂျာမဲကိုဖြေတဲ့အတိုင်းပဲလူသားတွေကိုလာရောက်လေးလာပြီးတော့စူးစမ်းတာပါလို့ဖြေပါတယ်။ဒါကိုကြားလိုက်တော့ဂင်ဒီတယောက်အရန်ကိုစိတ်လှုပ်ရှားပြီးတော့သူတို့ရိသားကောင်းကောင်းလုံနိုင်ခဲ့ရင်စကြဝဠာကြီးတစ်ခုလုံးရဲ့လျှက်ဝှက်ချက်တွေထူးခြားချက်တွေကိုဖော်ထုတ်နိုင်တော့မှာလို့ခန်းစားလိုက်ရပါတယ်။သူတို့အိမ်မက်ခဲရတဲ့မျော်မှန်းနေတဲ့စကြဝဠာစူးစမ်းဖော်ထုတ်သူတွေနောက်ဆုံးတော့ဖြစ်လာတော့မှာလို့ဂျာမဲကိုလည်းပြောလိုက်ပါတယ်။ဒါမဲ့သူတို့တွေပြောလိုက်ရတဲ့ခိုက်တန့်ကလည်းခဏတာပဲဖြစ်သွားပြီးတော့လီယိုရဲတိုင်လို့ရီကီဆိုတဲ့ရဲရောက်လာပါတယ်။ဒီ overall ဆိုတော့မကြခင်မဲ့ရောက်လာပြီးတော့ကေတီတို့ကိုတနက်နဲ့ချိန်ပြီးတော့တကားနဲ့အဝေးဆုံးကိုနောက်ဆုတ်ဖို့ပြောလိုက်ပါတယ်။အန်နီများမှဆိုးလို့နောက်ဆုတ်ခိုင်းလိုက်ပေမဲ့ဂျာမဲကိုတော့ဂျူသားတကားတွေ့တာရဲမတိုင်ပဲနဲ့သူ့ဘာသာစူးစမ်းဆက်သွယ်မှုနဲ့ဖမ်းလိုက်ပါတယ်။ရီကီကတကားကိုဗာကြီးလဲမေးကြည့်တော့ဂျူသားကသူ့နံမီကဂျာမဲလို့ဖြေလိုက်လို့ရဲလဲစကားပြောတဲ့တကားကိုတစ်ခါမှမကြုံဘူးလို့ကောင်းနှပန်းကြီးသွားခဲ့ပါတယ်။ထူးဆန်းလာကြည့်လားဆိုပြီးတော့ဘာတွေဖြစ်နေတာလဲအာယုံတွေထွေပြားနေတော့မှကေတီကအနောက်ကနေတချောင်းနဲ့ရိုက်လို့ရဂီမက်မတင်တနက်မောင်းဆွဲမိပြီးတော့လီယိုကိုပြစ်မိသွားပါတယ်။လီယိုလည်းတည်သွားတော့ရဲလဲသူ့နောက်ကျောင်းနေပေါ်ကူမှာဆိုးလို့ဂျာမဲတို့ကိုတတ်ဖို့ကြိုးစားပါတယ်။ဂျာမဲလည်းကူရကေရမဲ့နေပြီဆိုတော့ကြံရမရတာနဲ့တကားကိုသူတို့ကိုကူညီပါဆိုပြီးတော့ပြောလိုက်တာ။ဘလို့ဖြစ်သွားမှန်းမသိဘဲနဲ့ရဲလဲစိတ်ညို့ခံလိုက်ရပြီးတော့သူ့ကိုသူတတ်တည်သွားပါတယ်။ရန်စံလုံးနဲ့ဖြစ်ပျက်တွေကြောင့်ကေတီနဲ့ဂျာမဲတို့ဘာလို့လို့ဘာကန်ရမန်းကိုမသိဖြစ်သွားခဲ့ပါတယ်။သူတို့တွေအနယ်ကင်းသွားလို့တော့စိတ်ချမ်းသာသွားပါတယ်။သူတို့လည်းတကားကိုကြောင်ကြည့်မိတော့တကားဘက်ကသူတို့ကိုမိတ်ဆွေလို့ခေါ်လိုက်ပါတယ်။ဒီချိန်ကောင်းငင်ဘော်ကနေထူးဆန်းတဲ့အရာတွေပြုတ်ကျလာပြီးတော့ဘာဖြစ်သွားမှန်းကိုမသိလိုက်ပါဘူး။အွန်လိုင်းပေါ်မှာစတရီမာမာတင်ကအပြိုင်ကဘာသိပ္ပံပညာရှင်ဒေါက်တာအလန်ပရိုက်နဲ့တွေ့ပြီးတော့မေးမြန်းနေပါတယ်။အလန်ပုံစံကိုကြည့်ရတာတော့ခေါင်းကြောင်ပုံစံဖြစ်နေပြီးတော့တရားရုံးကထိန်းချုပ်ထားသလိုဖြစ်နေပါတယ်။မာတင်လည်းလူတွေစိတ်ဝင်စားနေကြတဲ့တကားအကြောင်းအလန်ကိုမေးကြည့်ပါတော့တယ်။သူတို့တွေဘာလို့ကျင်တာလဲဘာလို့ဖို့လာတာလဲဆိုပြီးတော့မေးခွန်းတွေဆက်တိုက်ပြီးတော့အလန်ကတကားတွေပေါ်လာတာကြောင့်အရာရာပြောင်းလဲသွားတယ်လူသားတွေလည်းခုဆိုစကြဝဠာနဲ့ချီပြီးတော့ပြောင်းလဲတိုးတက်လာတော့မှလို့ဖြေပါတယ်မာတင်ကလည်းဒီတကားတွေရဲ့နောက်ွယ်ကဒိဗယ်နဲ့ယူရချက်ကိုဆက်ပြီးသိကျင်နေစေဆိုတော့ဒါဆိုသူတို့တွေလွတ်မြောက်ဖို့အတွက်ဆိုဒီတကားတွေကိုရင်ဆိုင်မှုပြင်ဆင်ရတော့မှပဲနော်ဆိုပြီးတော့အစ်ကြည့်ပါတယ်အဲ့ဒီမှာအလန်ကဒီတကားတွေကိုရက်ရအောင်လူသားတွေစွမ်းဆောင်နိုင်စွမ်းမရှိဘူးသူတို့တွေကပဲအရာရာအားလုံးကိုထိန်းချုပ်ပြီးတော့စိုးမိုးသွားမှလို့တထက်ချပြောလိုက်ပါတယ်အလန်ပုံစံကယူကြောင်ကြောင်နဲ့ရွတ်တဲပုံစံနဲ့မို့လို့မာတင်ကခုဆိုလူသားတွေအနေနဲ့ဘလို့လှုပ်တင်တယ်လဲဆိုပြီးတော့မေးမြန်းပါတယ်လူသားတွေအနေနဲ့ရှင်သန်ဖို့အတွက်ဆိုရင်အားလုံးဆောင်ဆိုင်နေကြပြီးတော့ပြန်ဆန်းသက်လာအောင်လုပ်ရမယ်လို့ပြောတော့မာတင်ကလူတွေကို website တွေနဲ့ခိုင်းနှိုင်းနေတဲ့အတုံးတုံးတွေကြောင့်ထကြည့်မိပါတယ်ဒီလိုနဲ့သူတို့တွေပြောဆိုနေကြတော့မိတွေထပြက်သွားပြီးတော့လိုင်းကျသွားပါတယ်ခဏနေပြန်ရလာတော့မာတင်ကတကယ်လို့တကားပေါက်ကနေပြန်လွတ်လာတဲ့လူတယောက်ကပုံစံပြောင်းကုန်မယ်ဆိုဘလို့ဖြစ်နိုင်မလဲလို့မေးတဲ့အခါမှာဒီပြေကိုမင်းတီးပြီးသားပါပဲဆိုပြီးတော့အလန်ကအငော့ထူပြီးတော့ပြေးလိုက်ပါတယ်။အဲနောက်စတရီမာမာတင်ကနံမြေရင်ပေါ်လို့ထခေါ်လိုက်ပြီးတော့အလန်ကကြောက်စရာကောင်းအောင်ကြီးပြနေပါတယ်။မာတင်လည်းသူ့နံမြေကိုဘလို့တီးတာလဲဆိုပြီးတော့အံအောင်မင်းတက်နေစဲမှာပဲ။အလန်ကမင်းတကားကိုသာစိတ်ရောကိုပါလက်ခံလိုက်။မင်းကြောက်ရွံ့နေတာတွေအားလုံးပျောက်ကုန်ပြီးတော့ပြန်ပြီးတော့ရှင်သန်လာမယ်လို့ပြောချလိုက်ပါတယ်။မာတင်တခုခုပြန်ပြောလိုက်မယ်လို့ကြံနေတော့မှာပဲ။အလန်တယောက်သူပြောချင်နေတာတွေကိုတလုံးမကြံပြောနေလို့ပို့ပြီးတော့ကောင်းရှုပ်သွားခဲ့ပါတယ်။ဒီချိန်မှာမာတင်ကိုတရားရောက်ဝင်ပူးသွားသလိုနဲ့နာလုံးလုံးမာတင်အတန်ကြည်ကြီးနဲ့အော်ဟစ်နေသလိုဒါရီကိုအလန်ကကြောက်စရာကောင်းတဲ့အပြုံးနဲ့ရည်ရင်းနဲ့ကြည်နေပြီးတော့တကားကိုလက်ခံဖို့တိုက်တွန်းနေပါတယ်။ဒီလိုနဲ့ပဲဆိုးရွားတဲ့အမူအရာတွေအော်တန်တွေနဲ့အတူမာတင်အဝတ်စားတွေအကုန်ချွတ်ပြစ်လိုက်ပြီးတော့တိတ်မကြခင်မှာပဲငြိမ်ချသွားခဲ့ပါတယ်။ခုတော့ဘော်ရက်ကိုတီတီငြိမ်ငြိမ်တက်သွားပြီးတော့အလန်ကမင်္ဂလာပါလို့နှုတ်ဆက်လိုက်တန်ကြားလိုက်ရပြီးတော့ဇလန်လီကလည်းပြီးဆုံးသွားခဲ့ပါတယ်။ကျွန်တော်တော့ဒီစကားကို recap လုပ်ရတာဘလို့ဖြစ်ပြီးဘလို့ရီဖြစ်သွားမှန်းကိုမသိတော့ပါဘူးခင်ဗျာအစုံဒီနားဆင်ပြေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ